ဖျားစင်နဲ့ဂျမ်းရုပ်တရက်တွေးရခတ်သွားလာကျွန်တော်ခဏခဏတွေးပြတဲ့ analogy လို့ခေါ်တဲ့နှိုင်းယှဉ်မှုလေးပါဂျမ်းမဆော့တဲ့အချိန်နဲ့ဖျားစင်ရှိရောက်တဲ့အခါဘာတူလဲဆိုတော့ထားတဲ့စိတ်ပေါ်မှာမူတည်ပြီးတော့အကျိုးတရားမှုရှိတယ်ဆိုတဲ့အချက်တူပါတယ်ဂျမ်းမကျွန်တော်တွေ့ဦးတဲ့လူတချို့ဆိုရင်နှစ်နာရီသုံးနာရီလောက်ဆော့ကြတယ်ဒါပေမဲ့နီးစနစ်ကြကြမဟုတ်ဘူးလေ့ကျင့်ခန်းတစ်ခုနဲ့တစ်ခုကြားမှာအနားယူတဲ့အချိန်ကယူခြင်းသလိုယူတယ်။ဆက်ဖီလေးဆွဲလိုက်၊ဖုံပြောလိုက်၊ပြီးတော့တခြားသူတွေနဲ့စကားပြောလိုက်။ကဲပြီးတော့မှလေ့ကျင့်ခန်းလေးပြန်လုပ်လိုက်။လာတွေသာကြာသွားတယ်။ခန္ဓာကိုယ်မှာတိတိတသာတိုးတက်မှုမရှိဘူး။အဲ့ဒီလိုနှစ်နာရီသုံးနာရီလောက်ဤအောင်ဝါလှုပ်တာထက်နာရီဝက်လောက်ကိုပဲအာယုံစူးစိုက်မှုအပြည့်နဲ့လှုပ်တဲ့သူကအများကြီးထိရောက်မှုရှိတယ်လို့တီတာမူကလည်းအများကြီးကွာလာတယ်ဒီနေ့ရင်အုံးနဲ့ကြောကိုအဓိကဆွဲမယ်ဆိုရင်တချင်းသားထောင်တိုင်လည်းဟက်ဖုန်းလေးတက်အသက်ကိုဝဝရှူပြီးတော့ကိုတားခတ်ထားတဲ့ Marcel Group ကို concentration အပြင်နဲ့အလုံများများခိုင်းပြလိုက်ဟိုခုနကပြောနေတဲ့ဤအောင်ဝါလုံးနေတဲ့သူတွေတစ်နှစ်ပြည့်လို့ဘာမှမထူတဲ့အချိန်မှာကိုကလုံးဝဖြစ်ဖြစ်သွားလိမ့်မယ် stamina ရော strength ရောပိုတက်သွားပြီအဲ့ဒီလိုပဲဖျားစင်ရှိကိုရောက်တဲ့အချိန်မှလည်းတချို့တွေကဖျားတွေအကြာကြီးရှိခိုးကြတယ်ဖျားစာတွေလည်းအများကြီးရကြတယ်ဒါပေမဲ့အာယုံစူးစိုက်မှုမှာတထာနေတော့ဘာအကျိုးမှထီအောင်မှုမရှိဘူးစိတ်တွေကတောင်ရောက်မြောက်ရောက်စိတ်တူစရာတွေတွေးအကုသိုလ်တွေပွားပါးစပ်ကတော့ဖျားစာတွေတွတ်တွတ်ရော့ပြီးတော့ဘယ်ခီးမှမရောက်ဘူးတချို့ဆိုရင်ဒေါသတောင်မှပိုကြီးလာသလားပဲဒါကြောင့်တချို့ဆရာတော်တွေပြောတာဖြစ်နိုင်တယ်။ကိုဟာကိုနေတုန်းကအကောင်းနဲ့ရိတ်တာရောက်တော့မှအကုသိုလ်တွေအတုံးလိုက်အတက်လိုက်ရတော့တာပဲတဲ့။ကျွန်တော်အနေနဲ့တော့ခုနကပြောသလို jam analogy လေးလို့ပေါ့။ဖျားရှိခုမယ်။ဟုတ်ပြီ။ဘာအတွက်လဲ။ကိုအရင်မင်း။အဲ့ဒီရည်ရွယ်ချက်ဟာရှင်းလင်းပြတ်သားနေဖို့လိုတယ်။တာဝန်အရလား။ဒါမှမဟုတ်လုံနေချာအလုပ်တစ်ခုလို့ဖြစ်နေလို့ဆိုရင်တော့အကျိုးသက်ရောက်မှုမရှိသလောက်နည်းလိမ့်မယ်။မလုပ်တာနဲ့ဆိုရင်တော့ပိုတော့ကောင်းနိုင်ပါတယ်။အာကုစုမပွားမိအောင်ထိန်းနိုင်ရင်ပေါ့။ကျွန်တော်ဖျားစင်အရှိကိုရောက်ပြီဆိုရင်ဖျားနဲ့တွေ့ဖို့လို့စိတ်ထဲမှာထားတယ်။ကိုရွတ်နေတဲ့ဖျားစာတွေကိုအနည်းဆုံးအကြမ်းမြင့်တော့နားလဲအောင်ကြိုးစားတယ်။နှလုံးသွင်းတယ်။15မိနစ်ပဲဖြစ်ဖြစ်၊နာရီဝက်တစ်နာရီပဲဖြစ်ဖြစ်ဖျားနဲ့စိတ်ကအတူရှိနိုင်တဲ့များရှိအောင်ကြိုးစားတယ်။ဆရာကြီးရွှေဦးတော်ပြောတဲ့နေ့ကိုလည်းမကြာခဏတုံးတယ်။ဖះရဲ့ရုပ်ပန်းတဲ့တန်ကိုစိတ်နဲ့မှန်းပြီးတော့ပေါ်ကြည့်တဲ့နေ့ပါ။ရုပ်ထုမဟုတ်ဘူးနော်။တကယ်အပြင်ကလူတယောက်ရဲ့ပုံစံ။ထီရောက်မှုအကျိုးရှိမှုကတအားတည်တာတယ်။ကျွန်တော်ဟိုးအရင်ကဘာသာရေးလုပ်ရင်တာဝန်ကြီးယုံမဲလုပ်ခဲ့ဘူးတော့ကွာခြားမှုကိုကောင်းကောင်းသိတယ်။တခုမှတ်ထားရမှာကဒီဖះရှိခိုးတာတွေတရားထိုင်တာတွေဟာဖះအတွက်လောက်တာမဟုတ်ဘူးဆိုတာပဲဖះတင်ပြသွားသည်မြနီလန်းတွေကလည်းသူ့အတွက်တခုမှမပါဘူးကျွန်တော်တို့တွေကိုပြိုးထောင်နိုင်အောင်တတ်တတ်ပဲဒါကြောင့်ဒီလီနန်းတွေကိုလိုက်နာကျင့်သုံးပြီဆိုရင်တိုးတက်မှုတော့ရှိလာပါလိမ့်မယ်ပို့ပြီးတော့လည်းအေးချမ်းလာရမယ်ကြည်လင်လာရမယ်မေတ္တာတက်တွေနဲ့ပို့ထိတွေ့လာနိုင်ရမယ်ကိုတိုင်းလည်းမေတ္တာတက်တွေပေးနိုင်တဲ့သူဖြစ်လာရမယ်နောက်တစ်ချက်ကတော့လက်တွေ့ဆံမှုလိုတယ်ဘုံကြီးတစ်ပါးစီကနေကြားဝူးတဲ့အကြောင်းလေးကိုပြောပြခြင်းနဲ့အဲ့ဒီဘုံကတကြိုဆက်တွေနဲ့ပန်းညံတွေကိုတင်းချိုင်းကုန်းတွေမှာစောက်ဖို့ကြိုးစားနေတဲ့ဘုံမှာဘာလို့လဲဆိုတော့မြမတင်းချိုင်းတွေကတန်ဝေကတရားရဖို့နေနေတာတာအနိဋ္ဌာယုံကြီးတွေဖြစ်နေလို့လူတွေကရှောင်ကြတယ်ကြောက်ကြတယ်တဲ့ဘုံကဆက်ပြောတယ်ခက်တဲ့ကဖះတင်မယ်ဆိုရင်တော့လူတဲ့သူတွေပေါ်တယ်ဒီခိစ္စကြတော့ဖုံဖုံတဲ့အိမ်တက်စင်လိုက်အလူခန္ဓာတောင်ထဲ့ကျင်တဲ့လူမရှိဘူးပြောရမယ်ဆိုရင်ဇေဒီတော်ထီတော်ဆိုရင်အလူအရဲ့ဝိုင်းလူကြတယ်အောက်ရောက်လာတာနဲ့အမျှအလူရှင်နဲလာလိုက်ကြတယ်တကယ်တမ်းကြည့်လို့မြင်လို့မကောင်းတာဖြစ်နေတဲ့တုတ်တန်တွေကအရင်ပြင်ဖို့ပိုအရေးကြီးတာမဟုတ်ဘူးလား
တခြားနိုင်ငံတွေရဲ့တုတ်တန်တွေဆိုရင်ပစ်ကနစ်ထွက်လို့ရတဲ့ပန်းဉဏ်ကြီးတွေလိုပဲလှုပ်ထားကြတယ်။တဘာဝကြတယ်။ဘာလို့လဲဆိုတော့အတုပကိစ္စတွေနဲ့တိတ်ပြီးတော့စိတ်ဖိစီးမှုများနေတဲ့ကိစ္စတွေစိတ်တော့ကရောက်နေတဲ့မိသားစုတွေလိုက်ပို့တဲ့သူတွေအနေနဲ့အေးအေးချမ်းချမ်းလှုပ်လို့ရတင်တာပေါ့ပြီးတော့နှစ်စဉ်ပြန်လာရမယ့်နေရာလည်းဖြစ်တယ်နောက်တစ်ခုကကိုယ့်ရဲ့အဖေဖြစ်ပါစေအမေဖြစ်ပါစေဒီချစ်ခင်ရတဲ့သူရဲ့ရုပ်အလောင်းကိုထားခဲ့တဲ့နေရာကအမိုက်ပုံတတာဖြစ်မနေသင့်ဘူးပြီးတော့နောက်တစ်ခုတော်တော်များများကဖရားတွေမှာဆိုလဲဇေဒီတော်ကြီးခန္ဓာတာကလွဲလို့ဖရားဘူးတွေအတွက်တန်ရှင်းတဲ့အိမ်နာတောင်မှမရှိကြဘူးရှိတဲ့နေရာတွေကြတော့လေညက်ပတ်နှံစော်နေတာများတယ်တန့်စင်ရေးအခန်းတွေဆိုရင်ညက်ပတ်နေတာများတယ်ဖရားကြီးခန္ဓာသလားမတန်ရှင်းတဲ့တန့်စင်ခန်းတွေကကျွန်တော်တို့လူမျိုးတွေရဲ့အဆင်ကိုနိုင်ငံသားတွေရဲ့အမြင်မှာတော်တော်နှင်းကြသွားစေပါတယ်ညက်ပတ်ကြတယ်လို့မြင်တယ်နိုင်ငံသားတွေကိုခဏထားအောင်တန့်ရှင်းမှုဆိုတာလူအဆင်အတန်းဖြစ်တဲ့အတွက်တန်တန်ရှင်ရှင်နေခြင်းအပြင်အဆင်တန်းမြင့်စေသလိုဖျားဘူးတွေကိုလည်းစိတ်အေးချမ်းမှုရစေတယ်။ကုစုကိစ္စအတွက်လည်းအကျိုးတော်တော်ရှိမယ်။ဖျားကိစ္စတွေကစိတ်မှာတည်တာဖြစ်တဲ့အတွက်လူတွေစိတ်ချမ်းသာစေမယ့်အရာတွေများများလုပ်တင်တယ်။ကျွန်တော်တို့လူမျိုးတွေဘာသာရေးလုပ်ပြီးဆိုရင်နိဗ္ဗာန်ကိုမျှော်ကိုပြီးလုပ်တာများတယ်။တကယ်တမ်းနိဗ္ဗာန်ဆိုတာဘယ်နေမှန်းတိကြတာမဟုတ်ဘူးတဲ့ဟောတဲ့သူလည်းမသိဘူးတဲ့ဒီနေရာမှာယဟန္တာတို့ပစ္စည်းကဗုဒ္ဓတို့ဆိုရင်တော့ဒီမှာပေါ့နားလည်းသူလည်းမသိဘူးနောက်ဘဝအတွက်ဘာသာရေးလုပ်တဲ့လူများပြီးတော့အခုလက်ရှိပစ္စုပန်အတွက်အားထည့်တဲ့သူတွေအရင်နေတယ်နိဗ္ဗာန်ထက်သိပ္ပံစံနဲ့အတွေ့အခေါ်နဲ့ဘာသာရေးကိုလုပ်တင်တယ်အဲ့ဒါဆိုရင်လက်တွေ့ပူဇံနိုင်မယ်ပြီးတော့ဗုဒ္ဓဘာသာလောက်လက်တွေ့ဆန်တဲ့ဘာသာမရှိဘူးပစ္စုပန်ကိုအဓိကထားတဲ့လမ်းစဉ်ဘာနဲ့မှလည်းမချုံနောက်ထားဘူးပစ္စုပန်မှာသာအာလုံးစေတနာတတာထဲ့မယ်ဆိုရင်နိဗ္ဗာန်ကိစ္စပြီးပါတယ်ကိုကပါရမီပါလို့လောကုတ္တရာလောကကိုဝင်ခြင်းနဲ့ဆိုရင်လေလောကီကိစ္စတွေရှင်းပြီးသွားရင်ဝင်ပေါ့တကယ်တော့ဒီမိုကရေစီစနစ်နဲ့ဗုဒ္ဓဘာသာဟာအခြေခံအုပ်ဖြစ်ခြင်းအတူတူပါပဲတခုကနိုင်ငံကြီးတခုကတော့ဘာသာကြီးလူတော်များများကဗုဒ္ဓဘာသာကိုဘာသာတစ်ခုလို့မြင်ကြပြီမဲ့ကျွန်တော်အတွက်ကတော့ way of life ဘဝနေထိုင်မှုပုံစံဆိုရင်ပုံမှန်နေနှစ်ခုစလုံးကဘာတူတယ်လဲဆိုရင်တော့လူတွေကိုစီကံတကြလွတ်လပ်စွာနေစေခြင်းနဲ့စနစ်ဖြစ်ပါတယ်စီကံတကြလွတ်လပ်စွာနေထိုင်ခြင်းဒီမိုကရေစီအတိုင်းဝိုင်းမှာလဲလူတယောက်ချင်းရဲ့ရပိုင်ခွင့်နေindividual right တွေကိုအဓိကတန်ဖိုးအနေနဲ့ကာကွယ်ပေးတယ်။သူတစ်ပါးရဲ့ရပိုင်ခွင့်တွေကိုမထိခိုက်သရွေ့ကိုယ့်ဟာကိုယ်ကြိုက်တယ်လို့နေခွင့်ရှိတယ်။တချို့ထင်နေသလိုဒီမိုကရေစီရရင်ကြိုက်တာလုပ်လို့ရတယ်ဆိုတာလုံးဝမဟုတ်ဘူး။ဒီနေ့လည်းကောင်းပဲဗုဒ္ဓဘာသာကလည်းပဲကိုယ်ပျော်ရွှင်မှုအတွက်သူများနှင်နာတာကိုလုံးဝတားဆီးတယ်။၅ပါးသီလ၈ပါးသီလတို့နဲ့တားမြစ်တယ်။ဒီမိုကရေစီစနစ်မှာကြတော့ဥပဒေတွေနဲ့တားမြစ်တယ်နောက်တစ်ခုကသီလဒီသီလတွေကိုစောင့်ထိန်းတာဟာတာဝန်ကျေယုံမဲရှိတယ်လို့ဆိုတယ်နောက်ဆင့်တက်လို့ရသေးတယ်သူများအသက်မတက်တဲ့အပြင်သူများအသက်ကိုကဲတင်တယ်မူသားစကားမဆိုတဲ့အပြင်အကျိုးရှိတဲ့စကားတွေကိုပြောတင်တယ်သူများပစ္စည်းကိုမခိုးတဲ့အပြင်ကိုရှိတာတွေကိုပေးကမ်းတင်တယ်စသည်အပြင်ပေါ့တိုးတက်တဲ့ယဉ်ကျေးတဲ့ဒီမိုကရက်တစ်အတိုင်းအဝိုင်းနေမှာဆိုရင်လေ attitude ဆိုတာတွေ civic duty ဆိုတဲ့နိုင်ငံကြီးသားတာဝန်တွေရှိတယ်။ဒါတွေဟာစာချုပ်မချုပ်ထားပဲရှိနေတဲ့ social binding လို့ခေါ်တဲ့လူမှုရေးချီနှောင်မှုတွေပါ။ဒီတာဝန်တွေဒီချီနှောင်မှုတွေကလာသာရလို့လုပ်တာမျိုးမဟုတ်ဘဲနဲ့ကိုယ်အသိစိတ်ထက်နဲ့ကိုယ်လုပ်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့အလေးထားတဲ့သူတွေရှိသလိုအလေးမထားတဲ့သူတွေလည်းရှိတယ်။အလေးထားတဲ့သူတွေများတဲ့လူအဖွဲ့အစည်းကတော့တိုးတက်အောင်မြင်တဲ့နိုင်ငံကလူအဖွဲ့အစည်းတွေဖြစ်တယ်။ဒီနေရာမှာမှတ်စေချင်တာကတိုးတက်အောင်မြင်လာလို့အလေးထားတာမဟုတ်ဘဲနဲ့အလေးထားလို့တိုးတက်အောင်မြင်လာတယ်ဆိုတာပါ။ဒါဆိုရင်ဘာတွေကိုအလေးထားရမှာလဲဆိုတာကြည့်ရအောင်။
ဒီ civic duty တွေဆိုတာကတကယ်တော့ attitude တွေပါပဲ dictionary မှာဖော်ပြထားတာကတော့လူမှုအဖွဲ့အစည်းသို့မဟုတ်အတိုင်းဝိုင်းတစ်ခုခုမှာသတ်မှတ်ထားတဲ့ယဉ်ကျေးတဲ့အပြုမူများလို့အဓိပ္ပာယ်ထွက်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင် norm တွေပေါ့ကောင်းမောင်းတဲ့အခါမှာလည်း rogue attitude တွေရှိတယ်အတင်းကြော်တတ်တာတို့အတင်းတိုးတာတို့လမ်းမပေးတာတို့လူကူးမြင်းများကိုအရေးမစိုက်တာလို့ဆိုတာ attitude မရှိတာပေါ့အများပြည်သူပိုင်းတဲ့နေရာတွေဥပမာပန်းချံတို့ဖျားတို့စားတဲ့နေရာတွေမှာအမိုက်ပစ်တာကွန်သွေးထွေးတာရုပ်ရှင်ရုံတွေမှာစကားတွေအကြေကြီးပြောတာနေကြစည်းခွန်တွေအမိုက်တွေကိုကြမ်းမြင်မော်ပစ်ချတာတို့အရှိခုံမော်ခြေထောက်တင်တာတို့ထမင်းစားဝိုင်းမှာဆိုရင်တော့ပလုတ်ပလောင်စားတာတို့ဘယ်သူမှအရေးမစိုက်ပဲပလက်ပလက်မြည်အောင်စားတာတို့ဒါတွေက attitude မရှိတာတွေပေါ့ civic duty ကြတော့ကျွန်တော်အမြင်မှာနောက်တစ်ဆင့်မြင်သွားတယ်အမျိုးသားရေးစိတ်ဓာတ်နဲ့ဆိုင်သွားပြီအခွန်မမှန်ကန်ကန်စောင်းတာတို့တရားဥပဒေချိုးဖောက်မှုကိုတွေ့ရင်မဆိုင်သလိုမနေဘဲနဲ့တည်ထင်ပို့တာတို့ကလေးတို့မိန်းမတို့ကိုရိုက်နှက်နေတာတွေ့ရင်ဝန်မကူနိုင်ရင်တောင်းဆိုင်ရာအဖွဲ့အစည်းတွေကိုအကြောင်းကြားပေးတာတို့လာလေတဲ့နိုင်ငံခြားဧည့်သည်တွေကိုလူမျိုးကုန်တက်အောင်ဂယုစိုက်ပေးတာတို့စသဖြင့်ပေါ့နိုင်ငံအေးချမ်းအောင်တိုးတက်အောင်လူမျိုးကုန်တိတ်ခါတက်အောင်လုပ်တဲ့အလုပ်တွေပါပဲတကယ်တမ်းဆိုရင်မြန်မာပြည်ဟာဗုဒ္ဓဘာသာကိုးကွယ်တဲ့သူများတဲ့အလျောက်ဒီမိုကရေစီစနစ်နဲ့ပေါ်ပါစွာနေထိုင်နိုင်ရမှာဖြစ်ပါတယ်စည်းကမ်းတွေနဲ့နေရတာဟာတိတ်ကိုလွယ်ကူတဲ့သူတစ်ပါးအဲ့အတွက်ဆိုတာလေခေါင်းထဲမှာထည့်တွေ့ပေးလိုက်ရုံပါပဲဒါပေမဲ့လေကျွန်တော်အခုဖတ်ပြခဲ့တဲ့အစီအလေးကဇန်ခီရေးသားထားတဲ့ကိုယ်တိုင်သိရှိသွားမှုဆိုတဲ့စာအုပ်ထဲကနေထုတ်လုပ်တင်ဆက်ထားတာဖြစ်ပါတယ်အားလုံးပဲပို့ရွေးလာတော်မူတဲ့ဖြန်များကိုပိုင်ဆိုင်ကြပါစေ။